ွမ်းများကိုရေးသားသည်ထားတဲ့ချင်းဆွေများသည်ကကျွန်တော်တို့ညောင်းလမ်းခွဲရအောင်ပေးစကားသည်များခဲ့ခြင်းကြဆွေရပြီလားအတွေ့များသည်ကကျွန်တော်နာမမရှိနိုင်လည်းမငိုပါနဲ့ဒါကြောင့်မမြေရေတုတ်လိုက်ပေါ်ဆိုကဆွဲကျွန်တော်ဘဝမှာမချစ်ကိုတော့လိုပါတယ်ဒါပေမဲ့မအတွက်တော့ချတဲ့ချစ်ကပူပါပဲသိသိသိချစ်တော့ရိတ်လို့ပဲကျွန်တော်ချိတ်ချိတ်ချိတ်ပြီးတော့စိတ်တူကဲမလာလိုက်တဲ့ဘယ်နဲ့ကြားတဲ့နောက်ကောက်ကြလို့လည်းပြူသွားခဲ့မမြေဝကဆွဲလို့သွားတဲ့စောင်းတွေကတဲလို့လာမချစ်တဲ့လူတွေတော့လွမ်းရဘူးပေါ့ချစ်တဲ့လူတွေတော့လွမ်းကရှူရောချတဲ့လေးတယောက်လို့မခေါ်ဖြစ်ပါနဲ့ဘာပဲဖြစ်ဖြစ်မှကိုကျွန်တော်ချစ်မှာပဲမာချေကိုကျွန်တော်ဖုန်းလိုက်ပေါ်ကတူဆွာယူထားတဲ့နေတွေနဲ့ကုပရတဲ့စေတွေနဲ့ကုသားနဲ့ရင်းနေဒီလိုခုညတော့ဝေးနေတယ်စာတင်ချိန်ဆိုမမျက်နှာကိုခိုးကကြည့်နေရင်းနဲ့တော့ရှင်နဲ့ကချစ်များဒိုလာသည် You side မခံရတော့ဆိုပါသည်အပြစ်မမိုးရောပြီးလဲစားတော့ညိုလောက်သည်ကြိုးစားကြည့်မဆိုပြီးတော့ခဏခဏပြောခဲ့ပြန်မချစ်နိုင်မဲ့ယူလို့တော့အဲ့ပါ the boy fan ရှင်းကုန်ပွဲရစကားရချာအစကပြောခဲ့မတ်ဘတ်တော့ကျွန်တော်ကညာ drop ပေါ့အစကပြောဒီလိုမချစ်နိုင်ဘူးဆိုရင်လည်းလမ်းခွဲရအောင်ကြကြပေါ့ခဏတာတော့မဟုတ်ဘူးဘွားစားပေါ့ဒီလိုနဲ့ကြုံခဲ့ရတာဘွားစားပေါ့